tomorrow to say no concession change your samia change your baby okay we see the book okay so so let and pia pia tomorrow yeah can you sit as hey kind of young lady to the bare အခုချိန်မှာကျမတို့တရားဟော KCNL EC member များကိုမိတ်ဆက်တဲ့အစီအစဉ်ဖြစ်ပါတယ်ဒီချိန်မှာကျတော့KCNL ကိုကျတော့အရင်ဦးဆုံး EC member တွေကိုမိတ်ဆက်ပေးမဲ့မိတ်ဆက်ပေးဖို့ရတဲ့ကျမတို့ရဲ့ဒီဥက္ကဋ္ဌဖြစ်တဲ့ဦးမေဘူပေါင်းဆောင်ကိုဒီချိန်မှာအဖြစ်ဖိတ်ခေါ်ပါတယ်အားလုံးပဲမင်္ဂလာရှိတဲ့ခုခုနဲ့ဒီပါစေလို့အခုလိုကျွန်တော်တို့ကချင်ဝတ္ထုချင်းအစီအစဉ်မှာလာရောက်ပါဝင်တဲ့အစီအစဉ်ကညီကိုဘာမှအားလုံးကိုမှတ်ပြီးတော့welcome ပါလို့ပြောချင်ပါတယ်။ရှေ့ဥစွာကျွန်တော်တို့စီကနေကျွန်တော်တို့အတင်းအဖွဲ့အစည်းတာဝန်ရှိတယ်လို့မိတ်ဆက်ခင်ကျွန်တော်တို့ရောက်ရှိလာတဲ့ MCF ကကိုယ်ရဲ့တာဝန်ခံတဲ့အဖွဲ့အစည်းပုံစံလေးတွေကိုရှေ့ဥစွာမိတ်ဆက်ပေးကြပါလို့ပြောချင်ပါတယ်ဒီပါမှာကျွန်တော်တို့အရှင်တွေနဲ့ပြန်ပြီးတော့တာဝန်ခံတဲ့မိတ်ဆက်ပေးဖို့ရှိပါတယ်ရှုစွာဆက်ကြရနာမတော်ကိုထူးချီးမွမ်းပါတယ်ဒီကနေ့ကချင်တင်တော်နဲ့ဆိုတော့ MCF ဘုံငယ်များကိုအတူပါသာရှိခုကိုရအဒီကလည်းခံချူဆိုတဲ့ကချင်တင်တော်ပေါ်မှာတော့ကောင်းအဝင်ရှိတဲ့ကချင်တင်တော်လူကြီးများပေါ်မှာထူးချီးတင်ပါတယ်မိတ်ဆွေချင်းစီစဉ်တော့ခင်လေးမှာဆိုတော့ဒါနဲ့တော့ချင်ပါတယ်ကျွန်တော်နေတဲ့ညကအရင်ခုကမော်တော့အိမ်နဲ့တော့နီးပါတယ်မပရီနာရောက်လာတဲ့အခါမှာကျွန်တော်ကခုကမော်စီသွားပြီးတော့မပရီနာကျူစုဖူသွားပါတယ်အခါမှာမပရီကဖူပြီးတော့ကချင်မာတာနဲ့အထက်ဘူးမှာအထက်ဘူးမှာဆွေးကြောတယ်ကျွန်တော်စကားနားနဲ့တော့ရှောင်းပြီးမတက်ရနေတယ်အထက်ကခုကမော်နဲ့အာမို့တော့ကချင်ဟုတ်ဘူးကချင်လူမတော်တဲ့တွားချင်းလူမျိုးဘာလူပြောပါဆိုတော့မပရီဟုတ်လားခမောက်ကချင်လို့ထင်တာခမောကအသားလည်းဖြူနေရုပ်လည်းချောတယ်အဲ့တော့ဆိုတော့သူပြောချင်တာကချင်လူမျိုးရအောင်ပြန်တမ်းထားပါတဲ့လူမျိုးလည်းဖြစ်ပါမယ်နောက်ပြီးတော့မှဒီမျိုးဒီတော့ကအဟာရင်ကြီးနဲ့ပြန်ခွဲကျင်းပါတော့လည်းကချင်တွေကပဲအားလုံးသူရအားလုံးတင်ကြုံတော့ပါတယ်လုံတမ်းထားတဲ့လူတွေဖြစ်ပါတယ်အခုစင်ပေါ်မှာတက်တဲ့ခါမှာလည်းသူရဲ့စင်တွေကအလုံးတမ်းမြင့်ပါတယ်ဆိုတော့အရက်တိတ်မကြိုက်ပါဘူးတောင်ကောင်းတဲ့လူတွေဖြစ်ပါတယ်လို့ရှားတဲ့ခင်ဗျအထူးကောင်းကြည့်ပြတဲ့လူတွေဖြစ်ပါတယ်နောက်ပထမဆုံးကျွန်တော်မိတ်ဆက်ချင်ပါတယ်ကျွန်တော်ဒီကချင်တင်တော်လာတဲ့အခါမှာကျွန်တော်၃ချိန်မိတ်ဆက်ဖူးပြပါပြီဆရာလေးဖြီလုံးကပြောပြီးတော့ဒီအတွင်းမှုဟောဟိုပရံအောင်တို့ရောက်ပြီးတော့အတင်းမိတ်ဆက်ခိုင်းပါတယ်၃ချိန်ရှာခုတစ်ခါကျွန်တော်ကတော့မိတ်ဆက်ပါမယ်လို့၄ချိန်ရောက်တော့ကျွန်တော်ဘာဘီလို့ခေါ်ပါတယ်ချစ်တိုင်းသားဖြစ်ပါတယ်သူလူတွေကမခေါ်တတ်တော့ဘာပိတ်လို့ဘာဘီလို့ဘလို့ပဲပိတ်ပေါ့နော်ကျွန်တော်ဘာဘီဖြစ်ပါတယ်လို့နောက်အထူးသဖြင့်တော့ဒီ MCF channel ဒီမြန်မာခရစ်ယာန်မိသားစုအတင်းတော်မှာကချင်ရဲ့ပါဝင်မှုကအလုံးတမ်းမှကွာယူဆဖြစ်ပါတယ်အလုံးတမ်းမှကျွန်တော်ဝန်တာပါတယ်ဘာလို့ကချင်အတင်းတော်ကနေ MCF ကိုပါဝင်တဲ့လူကနေရာတကာဒီfellowship ဆောင်ချင်းတို့ Sun School ဆရာမလူချင်းတို့ project ထားကစကချင်လူမျိုးတွေကပဲအထူးတကယ်ပါဝင်ပြီးတာဖြစ်တယ်အထူးမိတ်ဆွေချင်းကကျွန်တော်ဒီ MCF အတင်းတော်မှာ music guitar ကကူကမောဖြစ်ပါတယ်ပြီးတော့ကူကမောရှိလားမသိဘူးအထူးလည်းမိတ်ဆက်ပေးစားတော့လို့အားလုံးပြီးသားဖြစ်ပါတယ်နောက်ကျွန်တော် project ထားကင်ပြီးတဲ့လူကဒီဟို Sunday တော့ကြာသူကအတက်ငယ်ဆုံးဆိုပေမဲ့ဒီဖြတ်တော့တကယ်စကတ်တဲ့ငယ်ကိုကြောက်ဖြစ်ပါတယ်အထူးကျေးဇူးတင်ပါတယ်အားလုံးပြီးသားဖြစ်ပါတယ်ရှင်သင်ကြပါနောက်ကျွန်တော်ဒီ MCF အတင်းတော်မှာဒီကချင်ဒီကစီနော်ကလည်းအထူးပါဝင်ပြီးတဲ့လူကဒီမပရီနာလို့ဆိုရင်တကယ်လို့ MCF စတင်ဒီထောင်ကလေးကဒီနေ့အထိစူတောင်းချတာဖြစ်မရတီးပြီးတယ်လို့အခုလက်ရှိကျွန်တော်တို့ MCF ရဲ့နာယကလူကြီးကြောက်ဖြစ်ပါတယ်နောက်ဒီ
အရင်တော့ရှိတဲ့ဆရာမရှိရဆိုရှင်ဆိုတော့ MCF မှာဟိုအချမ်ပီစင်စစ်အနေနဲ့စကပ်ပြီးတဲ့ဆရာကြောင့်ဖြစ်ပါတယ်နောက်ဆရာရစ်တော့ဆိုလဲဒီ MCF မှာအများအားသူရှိနေတော့ပွဲတော်လဲဝင်ပြီးတယ်လို့ဒီအတင်းတော်မှာတကယ်ပဲခွန်အားပြီးတဲ့ဆရာကြောင့်လည်းဖြစ်ခဲ့ပါတယ်နောက်ဆရာမမာမှုလို့ဆိုလဲအတင်းတော်ဒီထဲကအများအားဒီနေ့ထထဆူတောင်းချင်းနဲ့ပါဝင်တဲ့ဆရာမတွေဖြစ်ပါတယ်နောက်ပြီးတော့ကျွန်တော် MCF ထဲမှာဒီနေ့လာတဲ့လူကလည်းနည်းနည်းနဲ့အတွက်ကျွန်တော်တဦးချင်းစီပဲမိတ်ဆက်ပေးလိုက်ပါမယ်လို့ရှေ့ဆုံးမှာထိုင်တဲ့ကျွန်တော် Sun School ကလေးတွေနဲ့အကြိုင်ပေါ့နော်ဆလာမတ်တပြပါဟိုကိုမော့ဆက်စ်ပေါ့နော်တော့ကျွန်တော် MCF တင်တော့အပြည့်ပြနစ်မှာကြောက်ဖြစ်ပါမယ်နောက်ဘူဇူခိုင်ဆလာမတ်တပြပါMCF တင်တော့အမီဒီယာတောင်းခံကြောက်ဒီဗီဒီယိုရိုက်တဲ့ဆရာကြောက်ဖြစ်ပါတယ်နောက်ဦးလေးဦးစာနိုင်ပေါ့တော့ကျွန်တော် MCF တင်တော့မှာဒီတကယ်ဖခင်ကြောက်ဖြစ်ပါတယ်သူကအခုဒီ MCF တင်တော့မှာတစ်ပတ်တစ်ခါစူတောင်းချက် system တန်ကွင်းစူတောင်းချက် system မှာဦးစီးဆောင်ရတဲ့ဒီဦးစာနိုင်ပေါ့ဖြစ်ပါတယ်နောက်ဒီဘူမင်းတို့အထမ်းကျေးဇူးတူပြပြပါဘူမင်းလို့ခေါ်ပါတယ်သူကကျွန်တော်တို့ MCF တင်တော့မှာဂီတာသမားဖြစ်ပါတယ်ပြီးတော့ဒီနာမှာမတက်နေတဲ့သူကအမရှာလို့ခေါ်ဖြစ်ပါတယ်ပြီးတော့အလဲမှာမတက်နေတဲ့အမ Grace သူက MCF တင်တော့မှာဒီရောသူ့ရဲ့ဆရာမဖြစ်ပါတယ်နောက်ဒီနာမှာမတက်တဲ့သူကအမ Liberty ဖြစ်ပါတယ်ကိုကောင်တော်နဲ့လက်တွဲပြီးတော့ fellowship ပြီးတာကြောက်ဖြစ်ပါတယ်နောက်ဒီနာမှာမတက်တဲ့သူကအမစာဝါချဖြစ်ပါတယ်သူတို့ BMCF ဒီနေ့အထားဖြစ်ပါတယ်အမှန်တရားဒီနေ့သူဦးစီးဆောင်တဲ့ကားတော့ဘူးဖြစ်မယ်လူခဲတဲ့တုံးလာတဲ့ကစားတော့ဆက်ရှင်တဲ့ရှစ်ထွေးရမယ်ဆိုတော့အတင်းအဲ့ဒါတော့မကြည့်နိုင်ပါဘူးလို့နောက်မှခံနေတဲ့လူကဖန်ဖြစ်ပါတယ်သူကစမ်းမှာဒီဖက်ကဇောရအားလုံးတိကျတိုင်းဆလာမတ်ပြောကြတယ်အားလုံးဒီပါသူပါလိမ့်မယ်ဒီကချန်တိကမနာလာပါဘူးလေဆရာဦးရသူတို့ညီမနာဖြစ်ပါတယ်ဒီဆရာဦးရသူကတော့ MCF အတင်းတော်ရလက်ရှိဥပထာဖြစ်ပါတယ်နောက်ဘေးလာမှာထိုင်တဲ့သူကကိုထွန်းဖြစ်ပါတယ်အခု MCF တင်တော်မှာလည်းကြားဖြစ်ပါဝင်တဲ့ဆရာကြောက်ဖြစ်ပါတယ်နောက်ဘုဖကကိုဆိုင်မြဟာလို့လက်သူကMCF တင်တော်မှာအရင်ကတည်းကနေ project ထားပိုင်းကိုလည်းတာဝန်ယူပြီးတဲ့သူကြောက်ဖြစ်ပါတယ်အခုကိုဆိုင်မြပြီးနာကဒီကိုစံပြတ်ဖြစ်ပါတယ်သူကဒီ MCF တင်တော်မှာလည်းအများပါဝင်တဲ့သူကြောက်ဖြစ်ပါတယ်ဒီဖက်ကကိုပါရွှေကတော့ MCF အတင်းတော်ရဲ့တပ်ပူဆရာကြောက်ဖြစ်ပါတယ်နောက်ဒီဖက်ကကချင်လူငယ်တွေကတော့အထူးတည်းကျွန်တော်မိတ်ဆက်ပြီးတော့ပါဦးကြကိုစုံဘူးလို့ကိုအောင်တို့ဆရာတွေကတော့ MCF မှာလည်းဒီ fellowship ကိုဆောင်ချက်အပိုင်းမှာတကယ်မတူဆောင်ပြီးကြတဲ့လူငယ်လေးတွေဖြစ်ပါတယ်နောက်ဒီနေ့ဟာကျွန်တော်တို့ဒီနေ့လူဖြတ်ရှိခိုးလာဖို့ကျွန်တော်တို့ဒီကချင်တောင်ရှိသူနဲ့ပြောတဲ့အခါမှာသူတို့ကချစ်ချစ်မဲ့အားရဝတ်တဲ့ကျူဆရာဖြစ်ပါတယ်သူတို့ကလည်းတခါတည်း Thanksgiving ပွဲရှိတဲ့အတွက်ကျွန်တော်ကခဏလေးနောက်ဆုပြလာလို့ပြောတာမှာဟာဟုတ်ဘူးလေပူပြီးကောင်းလဲတာတူ Thanksgiving လို့ကြားရအောင်လေအဲ့ဒါတို့လည်းကျွန်တော်အလွန်တာမှဝန်တာတယ်ဒီပြီးတော့ဒီနေ့လည်းအစားတောက်အချင်းကျွေးမွေးအခါမှာဖြစ်တဲ့အတွက်လည်းသူဒီပြီးတော့သူတင်စကားပြောချင်တယ်ဒီမှာခလာပေါ်ပါလေးပြရတဲ့အခါတော့သူတင်ရှိပါတယ်ကျွန်တော်ကချင်ကစီနမ်ဟာလူကြီးတွေဖြစ်တဲ့ဥပထာဥပောက်ဆန်တော်လောအလူကြီးမှုဆရာမကိုင်မှုတော်လောဒီတင်းထောက်တွေဖြစ်ကြတဲ့ဒီဥတွေချာဥတော်ပေါက်ပေါ်မှာတော်လောဒီဆက်လက်ပြီးတော့ဖြတ်တဲ့ခင်ဆက်လက်သုံးပြပါစေနဲ့လမ်းနိုင်ငံအတွင်းမှာကချင်လူမျိုးစုတွေရဲ့ပါဝင်မှုတို့စကမှုတို့ဆက်လက်ပြီးတော့ဖြတ်ခင်ကဘူပြီးတော့ပေါင်းစည်းပြပါစေလို့ကျွန်တော်ပြောချင်တဲ့ဆိုဒီကိုချူပါလားထူးဝဲစုတင်ရှိပါတယ်ဘယ်လိုမိတ်ဆက်ပေးတော့လဲကိုမပြည့်ကိုရမ်းကျေးဇူးတင်ပါတယ်လို့ကျွန်တော်ကတော့သူ့လိုစကားပြောမကောင်းပါဘူးဒီကတော့စကားပြောအရှိရ
ကျွန်တော်လည်းကျွန်တော်တို့အတင်းတော်ရဲ့တာဝန်ရှိတွေကိုတရားမိတ်ဆက်ပေးဖို့ရှိပါတယ်လို့ပထမဦးဆုံးကျွန်တော်တို့ကချင် community နယ်သာလန်ဆိုပြီးဖွဲ့စည်းထားတဲ့အတင်းတရားဖွဲ့စည်းအနေနဲ့ဥက္ကဋ္ဌအနေနဲ့တော့ကျွန်တော်လောလောဆယ်တာဝန်ကျနေပါတယ်လို့တွေ့ရမှုအနေနဲ့ကတော့ခဏကျင်ညာဆရာများကိုကျင်ညာပေးသွားတဲ့မကိုင်နေဖြစ်ပါတယ်မကိုင်နေပြီးတော့ကျွန်တော်တို့ရဲ့ KCL ရဲ့ဘန္ဒနာကိုစီးကန်အနေနဲ့တော့ဆက်ပြီးတော့ပြီးတော့ကျွန်တော်တို့ဘန္ဒနာကိုထိန်းပေးတဲ့ဘန္ဒနာဒီမှာတော့ပါပြီးတော့စီးစစ်ကိုကျွန်တော်တို့အတင်းထားဥယျာဉ်ရှိတယ်ဒီကဒီရောက်တာပြီးတော့ဆန်တော့ဒီရစီစစ်ပါတယ်ပြီးတော့အကြံပေးအနေနဲ့တော့ဒီခါ3ရောက်နေတော့ကျွန်တော်တို့ရဲ့အတော်ကြီးတော့ပြည်နယ်ဒီထောက်ဟာဥနော်တော့ဥသွဲကြရဲ့ဒီနေ့မှလည်းဒီထောက်ဥရောထုတ်လို့ပြပါတယ်တဲ့ပြီးတော့ကျွန်တော်တို့ KCL မှာ comedy တွေ branch တွေခွဲထားသေးတယ်အဲ့ထဲမှာမှဒီဥပ္ပယကိုယ်ချင်းအစီအစဉ် Christian worship ကိုဦးဆောင်ပေးတဲ့CF မှာလည်းတာဝန်ခံကျွန်တော်စီမှာလည်းတာဝန်ခံဖြစ်ပါတယ်လို့ဦးကတော့ဒီကနေ့ထပ်တဲ့ပြီးတော့ media တာဝန်ခံကိုတွဲမှန်နဲ့မလာရောက်ဘူးတွဲမှန်ပြီးတော့ sport committee နဲ့ social committee ကတက်မောတိကျမှသူလည်းဒီနေ့မလာပြီးတော့ press committee တာဝန်ခံကိုရောဆုံနဲ့သူ့ဖုန်းအောင်လီဒီကလာအင်တာချာတယ်ကိုရောတော့နောက်ပါတိုင်းတယ်လူပြစစ်စစ်ပဲရှိပါတယ်ပြီးတော့အမျိုးသမီး committee တာဝန်ခံဒီနေ့ဒီပါဒီတော့မိုင်းလာဖြစ်ပါတယ်ပြီးတော့ Sunday School တာဝန်ခံဒီရှင်းတိုင်းလည်းနောက်တော့မိုင်းလာတယောက်ရှမ်းမိုင်းလာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့ပစ္စည်းဘန္နာမဟုတ်ဘဲနဲ့ပစ္စည်းတွေတင်းတင်းလေးကိုတမ်းနောက်ဂီတာတီးတဲ့ဂီတာသမားတွေတီးနေမှာဘူးလို့ပြီးတော့ကျွန်တော်တို့အခုသိမိနေရတဲ့ပန်းတွေထူပေးတဲ့ပန်းတွေအလားစင်ထူပေးတဲ့တာဝန်ခံမကွာရဖြစ်ပါတယ်လို့ပြီးတော့ကျွန်တော်တို့အစီအစဉ်ပြာဖို့ချင်းအစီအစဉ်မှာ project တာဘယ်လိုစီကျွန်တော်တို့ရဲ့ညီညီတစ်သက်စာဦးနော်ကြဖြစ်ပါတယ်လို့ဝိဆက်ပေးချင်ပါတယ်ကျွန်တော်တို့ရဲ့KCM ကို register community register တင်လာဆိုပြီးခဲ့တဲ့မှာကျွန်တော်တို့ register တင်ပြတယ်အမှဥက္ကဋ္ဌအနေနဲ့တာဝန်ခံထားတာကကိုကအောင်နောက်မှတိုင်နေပါတယ်လို့ပြီးတော့အတွင်းရေးမှူးကဦးဆိုင်ကြဟိုနောက်မှာပြီးရင်စင်းကန်ကမခမမဖြစ်ပါတယ်လို့ချင်းညာဆရာများကိုလာနဲ့ချင်းညာရင်းတွေကိုချုပ်ပါတယ်အားလုံးကိုသူပဲကျေးဇူးတင်ပါတယ်ကျမတို့ကိုပြည့်စုံစုံနဲ့သူနဲ့သူမိတ်ဆက်ပြီးသွားတယ်။ဥက္ကဋ္ဌဖြစ်တဲ့ဘုံပေါင်းဆောင်ကိုကျေးဇူး